မင်္ဂလာပါကျွန်တော်ရဲ့ BISET Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့ဖော်ပြခြင်းတဲ့အကြောင်းအရာကတော့တစ်ချိန်ကရှေးတောင်အာရှရဲ့အကောင်ဆုံးတက္ကသိုလ်သူမဟုတ်ရန်ကုန်တက္ကသိုလ်အကြောင်းဖြစ်ပါတယ်ရန်ကုန်တက္ကသိုလ်ကြီးရန်ကုန်မြို့ကမာရွတ်မြို့နယ်မှာတည်ရှိပြီးမြန်မာနိုင်ငံရဲ့ပထမဆုံးသောတက္ကသိုလ်ဖြစ်ပါတယ်ရှေးတောင်အာရှရဲ့အစောဆုံးတက္ကသိုလ်များမှာလည်းပါဝင်ပါတယ်ရန်ကုန်တက္ကသိုလ်ကိုရန်ကုန်မြို့ကမာရွတ်မြို့နယ်အင်းရခိုင်ရဲ့အနောက်တောင်ဘက်ပြည်လန်းနဲ့တက္ကသိုလ်ရိပ်သာလန်းတို့ဆုံရရင်တည်ရှိပါတယ်။ပင်မတက္ကသိုလ်ကျောင်းဝန်းနဲ့လှိုင်ကျောင်းဝန်းဟူ၍နှစ်မျိုးရှိပြီးဂျက်ဆင်ဘုရားကျောင်းမှာပင်မကျောင်းဝန်းအတွင်းတွင်ရှိပါတယ်။ဝန်းနည်းသမီးအနီးတွင်ရှိတဲ့အထင်ကရတစ်ပုတ်ပင်ကြီးဟာအထောက်ရှစ်ခုမေလ၂ရက်နေ့ကတိုက်ခတ်သွားတဲ့နာဂိမုန်တိုင်းတံကိုကြံ့ကြံ့ခံခဲ့ပြီးမမမမဆက်လက်ရပ်တည်လျက်ရှိပါတယ်။ရန်ကုန်တက္ကသိုလ်ကို1888ခုနှစ်တွင်ဗြိတိသျှအိန္ဒိယရှိကာလာလတ္တတက္ကသိုလ်လက်အောက်ခံရန်ကုန်ကောလိပ်အဖြစ်စတင်တည်ထောင်ခဲ့ပါတယ်။ကိုလိုနီဒေသများရဲ့ပညာရေးအတွက်ဖွဲ့စည်းထားခဲ့သောပညာရေးဌာနမှဓာတ်ရိုက်ကင်တွယ်ခဲ့ပါတယ်။1904ခုနှစ်တွင်အစိုးရကောလိပ်ဟုအမည်ပြောင်းခဲ့ပြီး1920တွင် University College နှင့်ဂျက်ဆန်ယူတန်ကောလိပ်ဟူ၍ပေါ်ထွက်လာခဲ့ပါတယ် University College မှာဘာသာရေးနှင့်မသက်ဆိုင်သောကျောင်းဖြစ်ပြီးဂျက်ဆန်ကောလိပ်မှာနှစ်ချင်းခရိယန်သာသနာပြုအခြေပြုကျောင်းဖြစ်ပါတယ်အမေရိကန်နှစ်ချင်းခရိယန်သာသနာပြုအဖွဲ့မှဂျက်ဆန်ကောလိပ်အားရန်ကုန်တက္ကသိုလ်လက်အောက်ခံတီးခြားလွတ်လပ်သည့်ကျောင်းအဖြစ်သိမှတ်ပြုခဲ့ပါတယ်ရန်ကုန်တက္ကသိုလ်ကိုအင်္ဂလန်နိုင်ငံရှိ Oxford နဲ့ Cambridge တက္ကသိုလ်တို့ရဲ့စနစ်အတိုင်းဖွဲ့စည်းတည်ဆောက်ခဲ့ခြင်းဖြစ်ပါတယ်။1940နဲ့50ခုနှစ်များအတွင်းမှာရှေ့တောင်အာရှရဲ့အကောင်ဆုံးတက္ကသိုလ်ဖြစ်ခဲ့ပြီးအာရှအဆင့်မှာလည်းထိပ်တန်းရပ်တည်နိုင်ခဲ့တဲ့အတွက်ကြောင့်အာရှနိုင်ငံများကျောင်းသားများလာရောက်ပညာစည်းဝေးရာတက္ကသိုလ်လည်းဖြစ်ခဲ့ပါတယ်။ရန်ကုန်တက္ကသိုလ်ကိုပမောက္ခများ၊ကောင်စီပညာရှင်များနဲ့အစိုးရအရာရှိများပူပေါင်းအုပ်ချုပ်ခဲ့တော်လဲ1962ခုနှစ်မြမဆိုရှယ်လစ်လမ်းစဉ်ပါတီလက်ထက်တွင်အစိမ့်ပညာရေးဦးစီးဌာနမှဓာတ်ရိုက်ချုပ်ပိုင်ခဲ့ပါတယ်ထို့အပြင်ကျောင်းတွင်းသင်ကြားရေးဘာသာစကားကိုလည်းအင်္ဂလိပ်ဘာသာမှမြမဘာသာသို့ကျောင်းလဲခဲ့ပြန်ပါတယ်မြန်မာပညာရေးအစဉ်တန်းတစ်ဖြည်းဖြည်းလိမ့်ကျလာခဲ့ရာအတီဗီဆိုင်ရာမှအသိမျက်ပြုခြင်းများရပ်တန့်သွားခဲ့ရပါတယ်စေပညာဘောဂဝေဒနှင့်ပညာရေးဌာနများအားတီကြားကြောင်းများအဖြစ်ခွဲထုတ်ပြီးချိန်တွင်ရန်ကုန်ဝိဇ္ဇာနှင့်တိတ်ပံတက္ကသိုလ်ဟုအမည်ပြောင်းလဲခဲ့ပါသည်ရှစ်လေးလုံးလူစုအောင်ကြွားမှုကာလအပြီးမှစပြီးတော့ရန်ကုန်တက္ကသိုလ်ကချိန်အခန့်အသတ်မရှိဖိတ်ထားခြင်းခံခဲ့ရပြီးယနေ့တိုင်ဘွဲ့လွန်နှင့်ဒီပလိုမာသင်တန်းအနည်းငယ်သာသင်ကြားပေးလျက်ရှိပါသည်1995ခုနှစ်ဒီဇင်ဘာလ1ရက်နေ့မှာတော့ရန်ကုန်တက္ကသိုလ်ရဲ့85နှစ်ပြည့်စင်ရုသဘင်ကတပတ်ကြာကျင်းပခဲ့ပြီးနာဝတအစိုးရမှ73,630တန်းစင်ရုခန့်မကိုစောင့်လုပ်ခဲ့တဲ့အပြင်ထိမ့်မှတ်တစ်စိတ်ကောင်းနှမျိုးကိုလည်းထုတ်ဝေခဲ့ပါတယ်1984ဒီဇင်ဘာ5ရက်နေ့တွင်ကျိတ်ဆန်ကွင်းတွင်ပြသထားသောဥတ္တရဲ့ရုပ်အလောင်းကိုရန်ကုန်တက္ကသိုလ်ကျောင်းသားများမှခိုးယူပြီးနိုင်ငံတော်ဌာနဖြင့်အကျိုးပေးရန်ဆန္ဒပြတောင်းဆိုခဲ့ကြပါတယ်ဒီဇင်ဘာလ17ရက်နေ့မှာအမှန်တော့မှကျောင်းဝင်းအတွင်းဝင်ရောက်စီနေပြီးဥတ္တရဲ့အလောင်းကိုပြန်လဲယူဝင်သောကြောင့်ကျောင်းသားအချို့နှင့်အထီးကရုံများဖြစ်ပွားခဲ့ရပါတယ်။ရှေ့တောင်အာရှရဲ့အကောင်ဆုံးတက္ကသိုလ်ဖြစ်တဲ့ရန်ကုန်တက္ကသိုလ်မှာဘယ်လိုသင်ခဲ့တယ်လဲဆိုတာကိုဒီဗီဒီယိုလေးကိုကြည့်ရှုနိုင်ပါတယ်။1958ခုနှစ်ကရန်ကုန်တက္ကသိုလ်ရဲ့စာတင်ချိန်တစ်ခုကိုရိုက်ကူးထားတာပဲဖြစ်ပါတယ်။သင်ချပို့ချပေးတဲ့သူကတော့ပရိုဖက်ဆာဒေါက်တာကျော်သက်ပဲဖြစ်ပါတယ်ဒေါက်တာကျော်သက်ဆိုတာ1921ခုနှစ်မှာရန်ကုန်မှာမွေးဖွားခဲ့ပြီးမွန်ဗမာဆက်လူငယ်တူဖြစ်ပါတယ်သူကလန်ဒန်ယူနီဗာစီတီမှာသမိုင်းဆိုင်ရာပါကူဘွဲ့ကိုရရှိခဲ့ပါတယ် PhD ဘွဲ့အပြီးကဘာကျော်ရေးတက္ကသိုလ်ကြီးရဲ့ဘွဲ့လွန်သင်တန်းတွေမှာနှစ်နှစ်ကြာစာသင်ကြားပို့ချပေးခဲ့ပြီးရန်ကုန်အရှေ့တိုင်းသမိုင်းပညာဌာနမှာပရိုဖက်ဆာအဖြစ်တာဝန်ထမ်းဆောင်သွားခဲ့ပါတယ်ရန်ကုန်တက္ကသိုလ်ကိုရှေ့တောင်အာရှရဲ့အကောင်ဆုံးတက္ကသိုလ်အဖြစ်ဘာကြောင့်ပြောသလဲဆိုတဲ့အဓိကအကြောင်းကိုပြောခင်မှာ
ကျွန်တော်တို့ရဲ့ BIZ Channel လေးကို Subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုပါရစေခင်ဗျာခုနပြခဲ့တဲ့မှတ်တမ်း review file လေးမှာတစ်ခေတ်တစ်ခါကလွတ်လပ်ရေးရာပီးစမြန်မာနိုင်ငံရဲ့တက္ကသိုလ်ပညာအဆင့်တန်းကိုလည်းမြင်နိုင်ပါတယ်အဲ့ဒီခေတ်ကတည်းကရန်ကုန်တက္ကသိုလ်မှာဒီလိုအင်္ဂလန်နိုင်ငံက PhD ဘွဲ့ရရေးလိုမျိုးတက္ကသိုလ်ကြီးမှာစာပို့ချပေးခဲ့တဲ့ Professor Dr. ကျော်သက်လိုမျိုးဆရာတွေရှိနေခဲ့တာကိုနိုင်ငံခြားသားများကိုယ်တိုင်အံ့ဩယူခဲ့ရပါတယ်။ဘာကြောင့်အံ့ဩခဲ့ရတယ်လဲဆိုတော့ဆရာကျော်သက်ရဲ့ပညာရည်အချင်းသူ့ရဲ့တင်ကြားပို့ချပေးတဲ့ဘာသာစကား Teaching Media ဟာအင်္ဂလိပ်ဘာသာစကားဖြစ်နေခြင်းဆရာတွေမကပါဘူး။ကျောင်းသားများဟာလည်းအင်္ဂလိပ်စကားကိုအင်မတန်ချောမွေ့ပိုင်နိုင်စွာပြောဆိုနိုင်ခြင်းကိုကြည့်ပြီးဒီနေ့ဒေတာရင်းကနမဲကြီးနေတဲ့တက္ကသိုလ်ကြီးတွေမှာတော့အဲ့ဒီအချိန်ကာလကအဲ့ဒီလိုအစင်တက်မိခဲ့တာမျိုးမရှိခဲ့ပါဘူးအလွန်ကိုရှာပါပါတယ် It is the British occupation made possible 3 decades of intense misery amongst 80% or 85% of the people when the delta was being opened up after the Suez Canal was opened in 1878The opening up was done by small units, small social units of single Burmese families. အလွန်ဆုံးဥပမာပြောရင်အခုစင်ကာပူမှာညီမအကြောင်းသားတွေပညာဆက်ပြီးစီးပူးစရာတက္ကသိုလ်ကြီးနှစ်ခုရဲ့အခုရှစ်တောင်အာရှမှာနာမည်ထွက်နေတဲ့နာမည်ကြီးနေတဲ့စင်ကာပူအမျိုးသားတက္ကသိုလ် NUS ဆိုရင်အဲ့ဒီအချိန်က Raffles College နဲ့ The King Albert 7 College of Medicine ကိုပါဝင်ပြီးနောက်တစ်ချိန်NUS ဆိုတာဖြစ်လာမဲ့ University of Malaya ဆိုတဲ့တည်သားလေးအဆင့်ပဲရှိပါလေတယ်။နောက်တစ်ကြောင်ဖြစ်တဲ့ Nanyang Technological University ဆိုရင်အဲ့ဒီခေတ်1955ခုနှစ်ကတရုတ်ဘာသာနဲ့သာသင်ကြားပေးတဲ့တရုတ်ကျောင်းအဆင့်ပဲရှိခဲ့ပါလေတယ်။အဲ့ဒီလို data ring တက္ကသိုလ်တွေလုံးဝကိုမရှင်းနိုင်ခဲ့တဲ့ပညာရေးသမိုင်းကြောင်းအင်မတန်ကောင်းခဲ့တဲ့ရန်ကုန်တက္ကသိုလ်ကြီးမှာဒီလိုဆရာတွေများစွာရှိခဲ့ပါတယ်။ထို့အတွက်ကြောင့်လည်းချိန်ကရှစ်တောင်အာရှရဲ့အကောင်ဆုံးတက္ကသိုလ်ဖြစ်လာခဲ့တဲ့ရန်ကုန်တက္ကသိုလ်အကြောင်းကိုတော့ဒီလောက်နဲ့ပဲရန်နာပါရစေခင်ဗျာ။နားဆင်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ဒီလိုမျိုးဖြစ်ရမှန်ရှာပါဘူးတုဒရစီမဲ့အကြောင်းအရာတွေကိုသိရှိလိုပါက BIZ Channel လေးကို Subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုပါရစေခင်ဗျာ။